ရန်ကုန်ဒိဋ္ဌိဆိုင်ဦးရင်မှာညားရာဆိုတာမျိုးရှိတယ်။ခေါင်းကအန်တီလုတ်တမျိုးပေါ့နော်။အမှန်ဗမာလူပြန်လို့ရှိရင်ညားရာညားလာတမင်လို့မပြင်အောင်။ညားလာစိတ်တမင်လို့ဗလာပြန်အောင်။ခေါင်းလေးကအန်တီလုတ်တမျိုး။အာဖရိကမှာလည်းတွေ့ရတယ်။အန်တီလုတ်တမျိုးပေါ့နော်။ဒါအထီးနဲ့အမှနဲ့အယောင်ကကွာ။အထီးရတော့အမေအမရအမီနောက်ပြီးတော့အထီးမှာပဲဂျိုးကြီးอ่ะအမအဂျိုးမရှိဘူးနော်တန်စကနာရောက်နေလို့ကျွန်တော်ရိုက်ပြအဲ့ဒီညာတော့အန်တီလုတ်ကအင်းတော့မရှိဘူးသူကအထဲတော့ဝင်တော့ဟောဂျိုးရဲ့ထိတ်လေးတုံးအောင်ဖြတ်ထားနော်ဒီတော့အထီးအာဖရိကမှာပဲရှိတယ်အန်တီလုတ်တမျိုးเนาะဒါအာဖရိကမှာအန်တီလုတ်အများကြီးရှိတယ်မျိုးစိတ်ကျွန်တော်ကြိုက်ဆုံးတိရစ္ဆာန်တွေမှာအန်တီလုတ်ပါညောင်တွေကဒီတမင်မျိုးစိတ်မဟုတ်ညောင်တွေကနွားတို့စိတ်တို့အုပ်စုနဲ့ပို့ပြီးတော့နှီးဆက်တယ်ညောင်တွေကကျမဒီအန်တီလုတ်တွေပဲပတ်သက်တဲ့စာအုပ်ရှိတယ်ကျွန်တော်စာအုပ်တော့တည်တံ့ဝယ်ထားတယ်အန်တီလုတ်ကြီးကအကြိုက်တယ်။ဟိုဘေးရတယ်ကောင်။ဟိုနေနားမှာကန့်တယ်။အဲကောင်ဂျိုးကတော့မဖြတ်ထားအောင်။ဒီဘက်မှာအကောင်ပေါက်လေး။ပုံမှန်တော့အမဒီလိုမျိုးအယောင်။ဟောအအမလီလာအကောင်ငယ်မှုလို့အယောင်မပြောင်းတရလာတော့မပြောတတ်။ကောင်းငယ်တော့ပြောအပ်ခက်။ဒါတော့အထီး။အော်ဒီခေါက်တော့အစာမကျွေးတော့နောက်ခေါက်မှပဲအစာကျွေးရ။ကြည့်ရတာလိမ္မာနဲ့ပုံစံမျိုးပဲ။ဒီနာပဲကန့်။ဟိုဘက်ပွေးမှာဒီပင်နေထိုင်တာမှာအမရှိ။ကစင်းနဲ့ချိန်နဲ့ပင်အောင်မှာအမနှကောင်ရှိတယ်။တို့ကမိဟိုးလို့မိဟိုးအနီအောင်လို့တို့ကအစင်းစင်းနဲ့ဖြူစင်းနဲ့ไอ้บรอดเดอร์ไม่ใช่ไอ้เมสซี่อ๋อเดี๋ยวเอาป๊อกสิไอ้บรอดเดอร์ไม่ใช่ไอ้เมสซี่ว่าสับดิ